1384ခုနှစ်ပြတ်တော်လာပြီကျော်12ရက်2023ခုနှစ်ဇန်နဝါရီလ18ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောရှင်အနုရုဒ္ဓနှင့်မနပကာယိကနတ္တမိများအကြောင်းတရားဒေသနာတော်အင်္ဂုတ္တရပါဠိတော်မှာအနုရုဒ္ဓသုတ်တံမှာဟောကြားထားတဲ့ရှင်အနုရုဒ္ဓနှင့်မနပကာယိကနတ္တမိတို့အကြောင်းဟာစိတ်ဝင်စားဖို့ရကောင်းဘဝဆိုတာအမှန်မှထူးခြားတယ်ကုသိုလ်ကောင်းမှုဆိုတာလည်းမျိုးစုံရှိတယ်ဒါကြောင့်ကုသိုလ်ကံရဲ့အကြောင်းတရားနဲ့ပတ်သက်ပြီးတော့သိရှိနားလည်ကြရအောင်ကံတရားနဲ့ပတ်သက်ပြီးတော့ထူးခြားတဲ့ကံမျိုးကထူးခြားတဲ့အကျိုးတွေကိုပေးတယ်ဆိုတာသိရှိနားလည်ဖို့ဒီသုတ်တံကိုမှတ်သားနိုင်ယူကြည့်အောင်မြတ်စွာဘုရားကကောတံပိမြို့ကောတိတိုင်ကျောင်းမှာတရင်သုံးနေထိုင်တာဖြစ်တယ်အဲ့ဒီခါမှာရှင်နုရုဒ္ဓဟာလည်းပဲမြတ်စွာဘုရားနဲ့အတူတရင်သုံးပြီးတော့နေတန်ရာဌာနအဖြစ်တော်တွင်သို့ဝင်ရောက်သွားပြီးတပါးတဲ့ကိန်းအောင်ပြီးတရားနှလုံးသွင်းပြီးတော့နေတယ်တပါးတဲ့ကိန်းအောင်တယ်ဆိုတာကိုပဋိသင်္လီနသို့မဟုတ်ပဋိသင်္လာနလို့ခေါ်တယ်ထို့ထို့ဤအာယုန်နေစီစိတ်မသွားစေပဲကမ္မထာအာယုန်တစ်မျိုးတဲ့ပုံမှာစိတ်ကိုရှက်တန်ထားပြီးတော့နေထိုင်တာကိုတပါးဒီကိန်းအောင်တယ်လို့သူတို့သုံးတယ်နော်တရားနှလုံးသွင်းပြီးတော့နေတာတော်တယ်မှာနေတန်ရရက်တွေမှာအဲ့ဒါလို့ရှမ်းနေရနေထိုင်နေရှိကြတယ်ကောတမိပြည်အနိနာတော်ထဲမှာအဲ့ဒါလို့နေထိုင်တဲ့အချိန်မှာမနပကာယိကလို့မနပကာယိကလို့ခေါ်ရတဲ့နတ်သမီးတွေဟာရှင်နုရုဒ္ဓရှိရာကိုရောက်ရှိလာကြတယ်ရောက်ရှိလာပြီးတော့ရှင်နုရုဒ္ဓကိုယုတိကရဝပြုပြီးသူတို့ဟာမလှမ်းမကမ်းမှာရှက်ပြီးတော့နေကြတယ်အဲ့တော့နေ့အချိန်ရောက်လာတဲ့နတ်တွေလို့ဆိုမှာပေါ့များသောအားဖြင့်နတ်တွေဆိုတာညမှာလာလေးရှိတယ်လူတန်တိတ်ဆိတ်တဲ့အချိန်မှာလာတာအခုတောဟုတ်တဲ့ဆိုတော့ရှင်နုရုဒ္ဓတပါးတဲ့တောထဲမှာကမ္မထာနှလုံးသွင်းပြီးနေတဲ့ချိန်မနပကာယိကဆိုတဲ့နတ်တွေနတ်သမီးတွေရောက်ရှိလာကြပြီးရှင်နုရုဒ္ဓကိုလျှောက်ထားကြတာဖြစ်တယ်အဲ့တော့သူတို့ဘာလို့လာတာလဲမနပကာယိကနတ်ဆိုတာနတ်ပြည်6ထပ်မှာဘယ်ဘုံကနတ်တွေလဲလို့ဆိုတာအထက်ကရာမှာတော့ရှင်းပြထားတယ်ရှင်နုရုဒ္ဓဟာအတိတ်ကာလမှာဘဝတစ်ခုမှာစကြဝဠာမင်းဖြစ်ခဲ့တယ်အဲစကြဝဠာမင်းဖြစ်တဲ့အခါမှာရှင်နုရုဒ္ဓရဲ့အချမ်းအယံဖြစ်ခဲ့ဦးတဲ့အမျိုးသမီးတွေကရှင်နုရုဒ္ဓရဲ့ဆုံးမဩဝါဒစကြဝဠာဖြစ်စဉ်ကဆုံးမဩဝါဒပေးတဲ့အတိုင်းလိုက်နာကျင့်သုံးခဲ့ကြလို့သူတို့ဟာအဲ့ဒီနတ်ပြည်ကိုရောက်နေကြတာဖြစ်တယ်အဲ့ဒါကိုခြေဆုတင်လို့လာရောက်ပြီးတွေးဆုံပြီးရှင်နုရုဒ္ဓကိုခြေဆုတင်ကြောင်းခြေဆုတင်တဲ့အနေနဲ့လာရောက်တွေးဆုံကြတာဖြစ်တယ်ပေါ့
မနာပကာယကနတ်ဆိုတာဖေဘုံကနတ်လေနတ်ပြည်6ဓာတ်ထဲမှာမနာပကာယကနတ်ပြည်လို့မရှိဘူးစတုမာရတောရိန္ဒယာမဒုတိတာနိဗ္ဗာန်ရတိပရနိဗ္ဗိဒဝတ္တဝတ္တိလို့နတ်ပြည်6ဓာတ်ရှိတာအဲ့တော့ဒီမနာပကာယကဆိုတဲ့နတ်တွေကဖေဘုံကနတ်တွေလေလို့ဆိုရင်နိဗ္ဗာန်ရတိဘုံကနတ်တွေစတုမာရဆိုတာစတုမာရာစိကနမင်းကြီး၄ပါးအုပ်ချုပ်တဲ့နတ်ပြည်ကတစ်ခုအဲ့ဒါကိုစတုမဟာရဘုံလို့ခေါ်ကြတယ်ပေါ့စတုမဟာရာစိကတူတဲ့အုပ်ချုပ်တာမဟုတ်ဘူးနမင်းကြီး၄ယောက်အုပ်ချုပ်တယ်အရှိရောက်မှတတရထဆိုတဲ့နမင်းကြီးအုပ်ချုပ်တယ်သူကဘယ်သူတွေအုပ်ချုပ်တုံးဆိုရင်အတိမုတ်ကခုံကျွမ်းကျင်တဲ့ခန္ဓာဗနတ်တွေကိုအုပ်ချုပ်တာသူခုခေတ်ဆိုရင်တော့အနုပညာနတ်တွေပေါ့တချင်းဆိုတဲ့ကားတယ်တီးတယ်မှုတ်တယ်ပင်စာတိခါတို့လိုစောင့်တည်တဲ့နတ်တွေအဲ့နတ်တွေကိုအုပ်ချုပ်တာတတရထနာမည်အရှိရမှနေတယ်မြေမုတ်တော်ရဲ့အရှိရမှသူကနေတာမြေမုတ်တော်ရဲ့တောင်ဘက်မှာတော့ဝိရုလက္ကနမင်းလို့ခေါ်တယ်သူကတော့ကုံပန္ဒဆိုတဲ့ရလုံးပြူပြူဖိုက်ဖောင်းမောင်းအယုတ်ဆိုးပြီးကျန်တန်းရက်ဆက်တဲ့ဖလူးတွေကိုအချုပ်တဲ့နမင်းတစ်ခုဖြစ်တယ်အနောက်ဘက်မျက်နှာမှာတော့ဝိရုပက္ခနမင်းလို့ခေါ်တယ်အဲ့ဒီဝိရုပက္ခနမင်းကနဂါးတွေကိုအုပ်ချုပ်တယ်နဂါးတွေကိုအုပ်ချုပ်တဲ့မင်းဖြစ်တယ်မြောက်ဘက်ကျတော့ကုဝေရနမင်းလို့လည်းခေါ်တယ်ဝိတ္တဝဏနမင်းလို့လည်းခေါ်တယ်သူကျတော့ယက္ခဆိုတဲ့ဘလူမျိုးစုံကိုအုပ်ချုပ်တယ်ခုံမနဲ့ယက္ခကမတူဘူးပေါ့ယက္ခကိုတော့ဘလူလို့ပြောပြီးတော့ခုံမန်ကျတော့ကုံပန္ဒကျတော့ကုံပန်လို့ပဲခေါ်တယ်သူကပို့ပြီးတော့ရက်ဆက်ကြမ်းကြုတ်တဲ့ဘလူတစ်မျိုးပေါ့နော်အယုတ်ဆိုးကြည်တန်တဲ့ဘလူချီတွေအဲ့ဒါလို့နမင်းကြီး၄ယောက်အုပ်ချုပ်တဲ့စတုမာရဘုံဟာလူပြေနဲ့ဆက်ပြီးတော့နေတာလူပြေနဲ့ဆက်လို့လူပြေကဘုံမထနတ်တွေဆိုတာလေဒီစတုမာရနတ်ထဲမှာပါတယ်ပေါ့အပေဘုံငရဲဘုံဒရိစ္ဆာဘုံတို့နဲ့ဆက်ဆက်နေတယ်လို့သူဆိုရမှာဖြစ်တယ်နတ်တွေထဲမှာလည်းပဲဆင်းရဲတဲ့နတ်တွေရှိတယ်ဥဒ္ဒရမာတာတို့ပိယင်္ဂရမာတာတို့ပိယင်္ဂမာတာတို့ဆိုတာအမှန်တမ်းဆင်းရဲကြတဲ့ဘုံမစိုးနတ်တွေပဲပြိတ္တာမျိုးတော့မဟုတ်ဘူးသူတို့ကစတုမာရနတ်ထဲကဘုံမစိုးနတ်ခေါ်တာပေါ့နော်တရေတစေအဆင့်မျိုးတွေပေါ့အဲ့ဒီနတ်တွေကအစားအသောက်အမတ္တမရှားပါလို့လူတွေကိုဖမ်းစားပြီးတော့လူတွေကျွေးတာမွေးတာကိုစောင့်ပြီးစားကြတဲ့နတ်တွေပေါ့သူတို့ဘယ်လိုစားသလဲတော့မသိဘူးလူတွေကမပြေရလူတွေကတော့ငပြောသည်နဲ့အုံသည်ပဲပေးတာမြင်သို့တော့နတ်တင်တာတော့အမျိုးဆုံးတင်ကြတာလည်းရှိတယ်ပေါ့နော်အဲ့လိုစတုမာရဘုံကနတ်တွေကလူတွေနဲ့ဆက်ဆက်ပြီးနေကြတာလေပြပြရှိတယ်တော့အိမ်ဆောင်နတ်တို့ကျောင်းဆောင်နတ်တို့အိမ်ဆောင်နတ်တို့ကျောင်းဆောင်နတ်တို့ကိုယ်ဆောင်နတ်တို့ဆိုတာလေအဲစတုမာရနတ်ဘုံကနတ်တွေပဲတကယ်တော့ကိုယ်နဲ့ဒူလာဖြစ်နေတာကိုယ်ဆောင်နတ်ကိုယ်အိမ်မှာဖြစ်နေတာကိုယ်ကျောင်းအိမ်ဆောင်နတ်ကျောင်းဒီမှာမိပြီးတော့ဖြစ်နေတာကျောင်းဆောင်နတ်တို့ဒီလိုခေါ်တဲ့သဘောရှိတယ်သူတို့စောင့်ခိုင်းတာတော့မဟုတ်ဘူးဘယ်သူမှအဆောင်ချထားတာတော့မဟုတ်ဘူးအဲကြောင့်မို့သူတို့
မေတ္တာပို့မျှဝေလို့ရှိရင်သူတို့ကကိုယ်ခင်မင်ပြီးတော့ဆွမ်းလျှောက်တတ်တယ်ပေါ့ဒါကြောင့်လို့နတ်တွေကိုမျှဝေရတယ်လို့ဆိုတာကိုယ်နဲ့အမတ္တမအတူတူကနေကြတဲ့ပုဂ္ဂိုလ်တွေမေတ္တာသက်ဝင်ဖို့အရေးကြီးတယ်မျှဝေရတယ်မြတ်စွာဘုရားဟောတယ်ယာတထဒေဝတာအာတုံတာတံဒက္ခိဏမာရိတိကိုယ်မှာရှိနေတဲ့ကိုယ်နိဗ္ဗာန်မှာရှိနေတဲ့နတ်တွေကိုတဲ့မျှဝေပါတဲ့အမျှဝေလိုက်လို့ရှိရင်သူတို့ကဝမ်းမြောက်ဝမ်းသာအရုခေါ်ပြီးတော့ကိုယ်ပေါ်မှာတဏှာဆောင်ရှောင်မှုတွေပြုလာတယ်လို့ဒါဘုရားဟောထားတဲ့တရားတွေထဲမှာပါတယ်ပေါ့နော်အဲ့ဒါစတုမာရိဘုံကနတ်တွေကလူတွေနဲ့ဆက်ဆက်ဒါကမြင်မှုတောင်ထိပ်မှာအခြေပြုတဲ့နတ်တွေကြတော့တာဝရိဒနတ်ပြည်လို့ခေါ်တယ်မြင်မှုတောင်ပေါ်မှာလည်းရှိတယ်ပတ်ဝန်းကျင်မှာလည်းရှိတယ်အဲ့ဒီအနေတဆင့်တက်တဲ့အခါကျတော့ကောင်းကင်ဘုံမှာယက်တည်တဲ့နတ်တွေကတော့ရှားမာနတ်ပြည်လို့ခေါ်တယ်ရှားမာတဲ့ပို့ပြီးတော့အစင်းမြင့်သွားတဲ့နတ်ပြည်ကြတော့တုတိတနတ်ပြည်ဘုရားအလောင်းနေထိုင်နေရှိတဲ့နတ်ပြည်ပေါ့အနာရဝိန္ဒထေကြီးကတုတိတဘုံရောက်သွားတယ်ဒိမာရတတိတုတိတနတ်ဘုံရဲ့အထက်မှာရှိတယ်တတံပူရှိတဲ့နတ်ပြည်ကြတော့ဒိမာနရတိနတ်ပြည်လို့ခေါ်တယ်ဒိမာနရတိဆိုတာဖန်ဆင်းပြီးတော့မွေးလျော်တာကိုကြိုက်တဲ့ပုံစံတွေကိုဖန်ဆင်းပြီးတော့အပြောင်းလဲလုပ်လို့သူတို့ကဒါလွယ်တယ်ပေါ့ကိုကြိုက်တဲ့ပုံမှန်တဏ္ဍာနေပြောင်းလဲတယ်ကိုနေတဲ့ဗိမာန်နေတဲ့ကိုစိတ်တိုင်းညချဲလဲမောမှန်နေကိုရုပ်ကိုလည်းပဲအမျိုးစုံပြောင်းလို့ရတယ်လူပြည်မှာလည်းပဲပြောင်းကြပါတယ်မိုက်ကယ်ဂျက်ဆင်ကအသားမဲတဲ့လူကဖြူအောင်ပြောင်းတာအဲ့ဒါမျိုးပေါ့သူတို့ကတော့တကူနဲ့ပြောင်းလူပြည်ကတော့တော့ပြောင်းတယ်လေစေးနဲ့လှုပ်တယ်ခွဲစိတ်ကုသတယ်အနာခံပြီးတော့ပြောင်းကြတယ်အဲ့ဒီတော့ဒီမနာပကာယကနေမနာရတိဆိုတာကိုယ့်ကိုဖန်ဆင်းပြီးစိတ်တိုင်းညဖန်ဆင်းပြီးတော့နေနိုင်တဲ့ဆိုရင်တတရှိတဲ့နတ်တွေလို့ဝိသခာကျောင်းမကြီးကအဲ့ဒီပုံရောက်နေနော်ဝိသခာကျောင်းမကြီးကအဲ့ဒီမှာရောက်အဲ့ဒီမှာရှိနေတယ်ပေါ့အဲ့ဒီနေမနာရတိနတ်ဘုံကိုပဲမနာပကာယကလို့လည်းခေါ်တယ်မနာပဆိုတာကိုကြိုက်တဲ့နှစ်သက်မြတ်နိုးတဲ့ကာယပုံပန်းတဏ္ဍာကိုယ့်ရဲ့ body ကိုယ့်ရဲ့ရုပ်ပုံတော်ကိုကြိုက်တယ်လို့ပြုပြင်ဖန်တီးလို့ရတဲ့နတ်လို့သူဆိုလို့တယ်ပုံစံမျိုးမျိုးလုံးနိုင်တယ်ဒီဇိုင်းမျိုးမျိုးနဲ့ထွင်ပြီးတော့ပုံစံမျိုးမျိုးနဲ့နေအဲ့ဒီတဲ့နောက်ဆုံး6နံပါတ်နတ်ကြတော့ပရဏိမိတဝတ္တဝတိလို့ခေါ်တယ်သူကြတော့ကိုယ်တိုင်ဖန်ဆင်းတာမဟုတ်ဘူးသူတစ်ပါးတွေဖန်ဆင်းထားတဲ့အပေါ်မှာသွားရောက်ပြောင်းမွေးတာသူများကပြင်ထားရင်သူကအဲ့ဒီမှာသဘောကျပြီးနေတာပါတဲ့သူတို့ဆိုဥယျာဉ်လေးလှလှပပရှိတဲ့အချိန်မှာလူတွေကသွားပြီးလဲကြတယ်ဥယျာဉ်နဲ့အဲ့ဒါမျိုးပေါ့ပရဏိမိတသူများလှုပ်ထားတဲ့ပုံမှာစိုက်စီးရင်လှဲ့ကြည့်တယ်ဆိုတာနဲ့သွားတူတယ်နော်ပရဏိမိတဝတ္တဝတိသူများဖန်တီးထားတဲ့ဟာပေါ်ကိုသွားရောက်ပြီးတော့ကြည့်ရှုကြတာလူတွေကတော့အဲ့ဒါတကယ်ပရဏိမိတဝတ္တဝတိပဲထူးထူးဆန်းဆန်းအနုပညာဖန်ဆင်းထားတာတွေကိုသွားရောက်ပြီးတော့ဝိရိယပျော်ပိုက်ကြတယ်ကြည်ကြတယ်ဖန်ဆင်းထားတဲ့အတန်မျိုးမျိုးတွေကိုနားထောင်ကြတယ်အဲ့ဒီသဘောပဲပရဏိမိတအဲ့ပရဏိမိတဝတ္တဝတိမှာမနတ်ဆိုတာအဲ့ဒီမှာရှိတယ်ဒါပေမဲ့သူကဘယင်တော့မဟုတ်ဘူးအကြီးကဲမဟုတ်ဘူးအဲ့ဒီဘုံမှာရောက်တော့လဲသူကအချင်းစရိုက်ဝါဒနာကသူများကိုနှောက်ယှက်ခြင်းတဲ့ဝါဒနာရှိတယ်တပိုင်းကတော့သူကုသိုလ်ကောင်းမှုလုပ်လို့ရတာတပိုင်းကတော့သူ့ရဲ့ဝါဒနာဖိစအရာသူကအနှောက်ယှက်ပေးခြင်းနဲ့စိတ်ဓာတ်ရှိတယ်သူကတော့ဝတ္တဝတိနတ်မင်းမဟုတ်ဘူးနတ်မင်းကြီးစကားနားမထောင်တဲ့သဘုံနတ်ပေါ့အဲ့လိုဆိုတယ်နတ်သဘုံ
အဲ့တော့နတ်ပြည်6ထပ်ရဲ့အနေထားအဲ့လိုရှိတယ်တော့ဗနာပကဧကနတ်ဘုံဆိုတာဝိသခာရှိနေတယ်ဒိဗ္ဗနရတိဘုံကနတ်သမီးတွေပဲဖြစ်တယ်အဲ့တော့ရှင်နုရုဒ္ဓရဲ့အတိတ်ဘဝမှာစကြဝဠာမင်းဖြစ်တုန်းကရှင်နုရုဒ္ဓရဲ့စကြဝဠာမင်းကဘဝတုန်းကဆုံးမသွန်သင်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ခဲ့ကြလို့အဲ့ဒီနတ်ဘုံရောက်နေတဲ့နတ်သမီးတွေကကျေးဇူးတင်ကြတယ်ကျေးဇူးတင်လို့လာရောက်ပြီးတော့တွေ့ဆုံတာဖြစ်တယ်အဲ့တော့ရှင်နုရုဒ္ဓစီရောက်လာတဲ့အခါမှာရှင်နုရုဒ္ဓကိုလျှောက်ကြတယ်ရှင်ဘုရားတဲ့တပည့်တော်တို့ကမနပကာယိကဆိုတဲ့နတ်သမီးတွေဖြစ်ပါတယ်တဲ့တပည့်တော်တို့အချက်3ချက်နဲ့ပတ်သက်ပြီးတော့တပည့်တော်တို့ကကိုယ်စိတ်တိုင်းညဖန်ဆင်းလို့ရပါတယ်တဲ့ချက်3ချက်နဲ့ပတ်သက်တာပါတော့ဆိုသူတို့ကြိုက်တဲ့အသားအရောင်ချက်ချင်းပြောင်းလို့ရတယ်နော်အသားဖြူတာမကြိုက်ဘူးဆိုရင်အသားဝါလေးကြိုက်ရင်ပြောင်းသို့မဟုတ်အသားညုတ်လေးဖြစ်ခြင်းနဲ့ချက်ချင်းပြောင်းလို့ရတယ်ကိုကြိုက်တဲ့အသားအရောင်ပြောင်းလို့ရတယ်ချက်ချင်းပြောင်းတာဆေးနဲ့ပြောင်းတာမဟုတ်ဘူးနော်စိတ်နဲ့ပဲပြောင်းတာတော့ကိုကြိုက်တဲ့ပုံစံလေးတော်တော်ဟုတ်တာပဲလူတွေကြတော့ဆေးရဲ့အကူအညီပါသေးတာအသားပြည့်တဲ့လူကအမဲရောင်ဝှချင်လို့ရှိရင်ဟိုအမဲရောင်စားလို့အဝတ်ကိုဝတ်ထားလို့ရှိရင်တော့ဒါအသားမဲတဲ့ပုံစံပေါက်သွားမိတ်ကပ်ကလည်းအမျိုးစုံထွင်းထားတာလေနှခမ်းဤစိုးစေးဆိုတာလဲနှခမ်းပြအစိုးစေးလည်းရှိတာပဲအနည်းရလည်းမဟုတ်ကြိုက်တဲ့ဟာကိုလုပ်လို့ရအဲ့တော့ဒီနတ်သမီးတွေကတော့သူတို့ကြိုက်တဲ့အသားအရောင်ကိုသူတို့ချက်ချင်းပြောင်းလို့ရတယ်တဲ့ဒါတစ်ခုနောက်တစ်ခါသူတို့ကြိုက်တဲ့အတန်ဒါတော့အသုံးဝင်တာပဲနော်သူတို့ကြိုက်ရင်အတန်မျိုးစုံသူတို့ကြိုက်တဲ့အတန်ကိုချက်ချင်းပြောင်းလို့ရတယ်အတန်မျိုးစုံပြောင်းလို့ရတယ်နောက်တစ်ခုကတော့စိတ်ချမ်းသာမှုကိုယ်ချမ်းသာမှုဆိုတာတွေကိုလည်းပဲချမ်းသာဒုက္ခဆိုတာကိုလည်းသူတို့ကြိုက်တဲ့ပုံစံနဲ့သူတို့ပြောင်းလို့ရတယ်အဲ့သုံးဌာနကြိုက်တဲ့အသားအရောင်ကြိုက်တဲ့အတန်ကြိုက်တဲ့အနေထားအဲ့ဒါကိုချက်ချင်းကြီးသူတို့ပြောင်းလဲလို့ရနိုင်ပါတယ်လို့ရှင်နုရုဒ္ဓကိုလျှောက်တဲ့အခါကျအဲ့ပေါ်မှာသူတို့ကလုပ်လို့ရတယ်လို့လျှောက်တော့ရှင်နုရုဒ္ဓကသူတို့လျှောက်တဲ့စကားကိုနားထောင်ရင်ပါးစပ်ကတော့မပြောဘူးသူတို့ပြောတာနားထောင်နေပြီးတော့အဲ့လိုလုံးနိုင်တဲ့လို့ပြောတာနဲ့ရှင်သာရိပုတ္တရာကစဉ်းစားလိုက်တယ်သူတို့လာတဲ့အချိန်တော့ဘယ်လိုအယောင်နေနဲ့လာတယ်တော့မသိဘူးရှင်နုရုဒ္ဓကအေးဒီလိုဆိုလို့ရှိရင်သူတို့ဟာအသက်ညိုလေးတွေဝတ်ထားတဲ့အဝတ်တွေကလည်းအညိုရောင်ဝမ်းဆက်ဖြစ်အောင်ဝတ်ထားတဲ့ဝတ်ကလည်းအညိုရောင်ဆင်းထားတဲ့တစားတွေကလည်းအညိုရောင်အကုန်လုံးအညိုရောင်လေးဖြစ်ရင်ကောင်းမှာပဲလို့စဉ်းစားလိုက်တဲ့အခါအလုံးဟာအညိုရောင်ကြီးပြောင်းသွားတယ်နီလာဆိုတဲ့တကလုံးကိုမြန်မာလို့အညိုလို့ပြန်မိမယ်လို့အင်္ဂလိပ်ကျတော့ blue လို့ပြန်တယ်အပြာရောင်ဖြစ်တယ်နော် blue လို့ပြန်အမှန်တော့နီလာဆိုတာအယောင်ရင့်အရာမျိုးဆိုလို့လေပေါ့သူကတခါတလေကျတော့စိမ့်ညိုရှိတယ်ဝါညိုရှိတယ်အညိုမျိုးစုံနီးညိုရှိတယ်ပေါ့ဟောနီလာအင်္ဂလိပ်လိုကတော့ blue လို့ပြန်တဲ့အခါကျတော့အပြာရောင်ဖြစ်တယ်မြတ်စွာဘုရားရဲ့ရောင်ချီတော်နဲ့ကြည့်မယ်ဆိုရင်နီလာဆိုတာဆန်တော်ကနေထွက်တဲ့အရောင်မုတ်စိတ်ကထွက်တဲ့အရောင်အဲ့ဒါဆိုတော့သမင်ကအာရှနိုင်ငံသားဆိုတော့အနက်ပဲအဲ့တော့အနက်ကိုလည်းနီလာလို့ခေါ်တယ်လို့သူတို့မှတ်တင်တာပေါ့နော်အနက်ရောင်သမင်ရောင်ပဒုံရောင်ခေတာဆိုတာပဒုံရောင်ခေတာအဲ့ဒါမျိုးလို့ဆိုရင်လည်းရတယ်ပေါ့ခုခေတ်နဲ့လူတွေကအနက်ရောင်တွေဝတ်ကြတယ်လေနဲ့ရောင်ကြိုက်ကြတယ်နဲ့ရောင်ဝတ်တဲ့လူတွေရှိ
အဲ့တော့အဲ့ဒီနတ်သမီးတွေကလည်းရှင်နုရုဒ္ဓစိတ်ကူးလိုက်တာနဲ့တပြိုင်နက်သူတို့ကဝမ်းဆက်အနိယောင်နေအညိုရောင်နေဖြစ်သွားတယ်ဒါကရှင်နုရုဒ္ဓကပြောင်းပြီးတော့စိတ်ကူးတယ်အေးအညိုရောင်နေဖြစ်သွားပြီဒါအဓိကအဝါရောင်နေဖြစ်ရင်ကောင်းမှာပဲဆိုချက်ချင်းကြီးပြောင်းလိုက်ကြတာအညိုတွေကအကုန်လုံးဝါဖြစ်သွားပြန်အသားကလည်းအဝါရောင်အဝတ်တွေကလည်းအဝါရောင်ဆင်ထားတဲ့ကျရဏပစ္စည်းတွေလည်းအဝါရောင်အဲ့တော့နောက်တစ်ခါအဝါရောင်ဖြစ်တဲ့အခါသူတို့ပြောတဲ့အတိုင်းလုပ်လို့ရတာပဲဆိုပြီးဆက်စင်းစားတယ်အေးအနီရောင်ဖြစ်ရင်ကောင်းမှာပဲဆိုအလုံးဟာအနီရောင်ဖြစ်တော့ပြန်နောက်တစ်ခါအလုံးဖြူရောင်ဖြစ်ရင်ကောင်းမှာပဲလို့စဉ်းစားလိုက်အဖြူရောင်ဖြစ်သွားနော်နီလာပိတလောဟိတဩရတအယောင်၄မျိုးအယောင်၄မျိုးပြောင်းဒါသာဝိယအယောင်၄မျိုးလို့ဆိုတယ်မြတ်စွာဘုရားရဲ့ကျောင်းကြီးတော်ထဲမှာလဲနီလပိတလောဟိတဩရတအညိုရောင်အဝါရောင်အနီရောင်အဖြူရောင်အဲ့လိုနတ်သမီးတွေချက်ချင်းအယောင်ပြောင်းသွားတဲ့အခါမှာရှင်နုရုဒ္ဓရဲ့စိတ်ကိုသူတို့သိရှင်နုရုဒ္ဓတွေးလိုက်တာနဲ့သူတို့ပြောင်းမိသားဖြစ်တာရှင်နုရုဒ္ဓရဲ့စိတ်ကိုသူတို့ဖတ်နိုင်စိတ်ကူးလိုက်တာနဲ့ပဲတော့ရှော့ပြောင်းပြတယ်အဲ့ဒီလိုအဖြူရောင်ပြောင်းပြီးတဲ့အခါမှာသူတို့ဘာလုပ်တုံးဆိုအဲ့နတ်တွေကနတ်သမီးတယောက်ကတချင်းဆိုနတ်သမီးတယောက်ကကနတ်သမီးတယောက်ကလက်ခုပ်တီးတယ်အဲ့နာမှာသူတို့ချက်ချင်းဖတ်နေလိုက်ကြနော်ကသူကတချင်းဆိုတဲ့လူကဆိုတော့လက်ခုပ်တီးတဲ့လူကတီးအဲ့ဒီသူတို့၃ယောက်လုံးလိုက်တဲ့ခိတအတန်လေးဟာဒုရိယ၅မျိုးတစ်ဖက်ပိတ်စီနှစ်ဖက်ပိတ်စီသားရည်နဲ့ကြက်ထားတဲ့စီနောက်ပြီးတော့ပလွေလိုဟာမျိုးမှုတ်လို့ရတဲ့ပလွေလိုနဲ့တို့လိုဟာမျိုးနောက်ပြီးတော့လက်ကွင်းလိုဟာမျိုးအဲ့ဒီဒုရိယ၅မျိုးဒါရှေးခေတ်ကတီးတာပေါ့နော်ဒုရိယ၅မျိုးအဲ့ဒီဒုရိယ၅မျိုးရဲ့အတန်ဒုရိယ၅မျိုးကိုကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေပုတ်လိုက်တဲ့အခါမှာအတန်ကအလွန်ကိုသားရပြီးတော့ချီနူးွယ်စိတ်ဟာနှမွန်းသွားလောက်အောင်ရှင်မွန်းသွားလောက်အောင်အတန်တွေကဗဒ္ဓမကောင်းတယ်သူတို့ကနေတော့သူတို့ခန္ဓာကိုယ်မှာဝတ်ဆင်ထားတဲ့အစင်တစားတွေရဲ့အတန်အဲ့ဒါတွေကလည်းတကယ်ကိုစီးကြိုက်ဝါကြိုက်ကတဲ့အတန်တွေကလည်းထွက်လာတယ်အဲ့တော့အမတန်မှရိုင်းဆိုင်တယ်ကာရလည်းလှပတယ်တချင်းဆိုတာနဲ့ခုနဒုရိယတန်နေနဲ့အမတန်မှလိုက်လျောညစ်တွင်စွာကြားရတဲ့ပုဂ္ဂိုလ်ဟာရှင်မူးပြီးတော့ဘာမှတတိမရအောင်ဒီအတန်ပေါ်မှာမေ့ငေးမောသွားတဲ့အနေထားမျိုးရောက်သည့်ထီအောင်ဖြစ်စေနိုင်တယ်အဲ့လိုပြလိုက်တဲ့အခါကျတော့ရှင်နုရုဒ္ဓကတခါတည်းသူတို့လုံးဝနှလုံးမသွင်းတော့ဘူးသူတို့ရှင်နုရုဒ္ဓကမตายရဘူးဆိုတဲ့အဓိပ္ပာယ်ပြတယ်သူတို့ဘက်ကိုလုံးဝအာယုံဖြတ်ပလိုက်တယ်အဲ့ဒါကိုအိန္ဒြေတွေကိုထိန်းချုပ်လိုက်တယ်လို့ဆိုတယ်ခုနလိုသူတို့အကြောင်းကိုမစင်စားတော့ဘဲနဲ့လုံးဝသူတို့အကြောင်းကိုခေါင်းထဲကနေထုတ်ပလိုက်တယ်အဲ့တော့သူတို့ကရှင်နုရုဒ္ဓမြတ်ပျော်မလားလို့ကပြကြတာပေါ့အဓိပ္ပာယ်အတိတ်ဘဝတုန်းကတန်ရောစင်နေရလဲရှိတော့ကပြကြရှင်နုရုဒ္ဓကလုံးဝနှစ်သက်သဘောကျတဲ့ပုံစံမပြတဲ့အခါကျတော့သူတို့ကချက်ချင်းတို့ကနေပြီမဲ့တို့ကရာသူစိတ်ဝင်စားဘူးဆိုပျောက်သွားကြဒါဆိုတော့ပြန်သွားတယ်ဆိုတာပျောက်သွားတာပဲလေတခါတည်းဟိုငြိမ့်သွားတယ်လို့ပျောက်သွားကြမြင်ကွယ်ကနေအကုန်လုံးပျောက်သွားကြပြန်သွားကြတယ်ပေါ့အဲ့ဒါရှင်နုရုဒ္ဓ
နေ့လယ်မှာတရားအထုတ်နေတော့တွေ့ကြုံရတဲ့ဖြစ်ပျက်တစ်ခုပဲဒါမှထူးခြားတဲ့အတွေ့အကြုံလေးတစ်ခုဖြစ်တယ်အဲ့ဒီအတွေ့အကြုံကိုညနေခါရောက်တော့ခုနနေတန်ရဌာနမှာတရားနှလုံးသွင်းတဲ့အချိန်ကုန်ဆုံးလို့အဲ့ဒီနေရာကထွက်ခွာပြီးတော့မြတ်စွာဘုရားစီသွားတယ်သွားပြီးတော့မြတ်စွာဘုရားကိုကာရဝပြုရှိခိုးချပြီးတနည်းအားထိုင်ပြီးတော့ရှင်နိရောဓကမြတ်စွာဘုရားကိုရှောက်တာဘာရှောက်တော့ဆိုအခုသူ့ရဲ့တွေ့ကြုံလေးရှောက်တာနေ့လယ်တော့အခုလိုပဲနတ်သမီးတွေရောက်လာတဲ့အကြောင်းသူတို့ရှောက်တဲ့စကားရှင်နိရောဓတွေးတာတွေနတ်သမီးတွေပြန်သွားတာတွေအဲ့ဒါတွေအကုန်လုံးသူ့ရဲ့အတွေ့အကြုံအကုန်လုံးမြတ်စွာဘုရားရှောက်တာရှောက်ပြီးတဲ့အခါကျတော့မေကွန်းလေးတစ်ခုမေးတာအဲ့တော့ဒါထူးခြားတဲ့အတွေ့အကြုံတစ်ခုလို့ပြောမှာပေါ့နော်လူပြည်လာတဲ့နတ်တွေထဲမှာနေ့လေလာတာလဲထူးခြားတယ်နေ့လေလာပြီးတော့အမျိုးစုံလုတ်ပြသွားတာလဲထူးခြားတယ်လို့ပြောနတ်တွေဆိုတာဟိုအထက်နတ်ဘုံကနတ်တွေကလူပြည်ကိုသိပြီးတော့နေ့လေနေ့ခင်းမှာလာလေးမရှိကြဘူးအလုံးလာလေးမရှိတော့ဆိုလူတွေရဲ့အနတ်ကရှုစနာတရားလောက်ကစပြီးတော့သူတို့နတ်တွေကမခံနိုင်ဘူးတဲ့လူအနတ်လူတွေကသာကိုယ်အနတ်ကိုမွေးတာနတ်တွေကလူအနတ်ကြတော့နတ်နဲ့တဲ့အမွေးဘူးဟုတ်မှာပဲတရိစ္ဆာန်ယုံနဲ့သွားလဲတဲ့အခါမှာတရိစ္ဆာန်ရဲ့အနတ်တွေကလူတွေကမခံနိုင်ဘူးလေနတ်နာပဲကိုယ်အနတ်မဟုတ်တဲ့အခါကျတော့မခံနိုင်ဘူးအဲ့လိုနတ်ပြည်ကနတ်တွေဟာလူတွေတိတ်ဆိတ်ငြိမ်သက်ပြီးအိတ်နေပြီဆိုတဲ့ချိန်ကျမှလာလေးရှိကြတယ်လာရတော့မှသူတို့ရည်ရွယ်ချက်မြတ်စွာဘုရားစီလာရောက်ပြီးတော့တရားနာခြင်းနဲ့မိဂုံးနေမေးခြင်းနဲ့အဲ့ဒါကြောင့်လာကြတာများတယ်အခုဒီနတ်သမီးတွေကတော့ရှင်နုရတာပေါ်မှာတန်ရောစဉ်ရှိတာကြောင့်အခွင့်အလမ်းရတဲ့အချိန်မှာကောက်လာကြတာဒီခါမှာလာလိုက်ကြတာမနဘကာယကဆိုတဲ့နတ်သမီးလေးအဲ့တော့ဒီဖြစ်ပျက်သူ့ရဲ့အတွေ့အကြုံနတ်သမီးတွေလာတဲ့အကြောင်းတွေ့ကြုံတဲ့အကြောင်းရှင်နုရဒကမြတ်စွာဘုရားကိုရှောက်တယ်ရှင်ဘုရားတဲ့ဘယ်လိုကုသိုလ်ကောင်းမှုတွေလုပ်လို့ရှိရင်ဘယ်လိုကုသိုလ်ကောင်းမှုတွေလုပ်လို့ရှင်အဲ့ဒီမနဘကာယကနတ်ဆိုတာကိုဖြစ်နိုင်ပါလေဒါဒီမိကွန်းကတော့ဟိုမနဘကာယကနတ်ဖြစ်ဖို့အတွက်ကုသိုလ်ကောင်းမှုသိချင်အကြောင်းတရားကိုသိချင်ဘယ်ရပဲဖြစ်တခုဖြစ်လာရင်အကြောင်းဆိုတာရှိတယ်ဒီမှာတော့နတ်ဖြစ်တယ်ဆိုတော့ကုသိုလ်ကံကြောင့်ဖြစ်တယ်အဲ့ဒါဘယ်လိုကုသိုလ်ကံတော့ဘယ်လိုအင်္ဂါယတ္တိဘယ်လိုစိတ်ထားတွေကြောင့်ဘယ်လိုလုံးရက်တွေကြောင့်သူတို့ဟာမနဘကာယကနတ်ဖြစ်ပြီးတော့အခုလိုဆွမ်းဆောင်မှုတွေပြုနိုင်ပါသလဲဝိသကကြောင့်မှရလဲအဲ့ဒီရောက်နေတာကြောင့်နဘကာယကနတ်သမီးဖြစ်နေသူလည်းဒီလိုလုံးလို့ရတာအဲ့တော့ဘယ်လိုအကြောင်းဘယ်နှမျိုးကြောင့်လူတွေဟာအမျိုးသမီးတွေဟာသိဆုံးသွားတဲ့အခါမှာမနဘကာယကနတ်ဘုံကိုရောက်နိုင်ပါသလဲလို့ဆိုအဲ့ဒါမြတ်စွာဘုရားဟောတာအဲ့ဒါအမြတ်ပဲမေးတာရှိလို့ဖြေရှိတာအမေးရှိလို့ဖြေရှိတာနှုတ်ဆိုတာမသိနိုင်နော်ဟ
ဝဆိုတာလေအမတမဆန်းကျက်တယ်ဘုံဘဝတွေကအမတမဆန်းကျက်တချို့ကဘုံတွေကိုမယုံကြဘူးဘုံဆိုတာကံရဲ့ပြရုပ်တာဖြစ်တယ်ကံရှိနေသမျှဘုံဟာရှိနေမှာပဲအောင်လို့ဆိုကုသိုလ်ကောင်းမှုတို့တုံးနဲ့တူကမတူကြဘူးလေမတူတဲ့ကံတွေပြုနေတဲ့တရားတွေဟာမတူတဲ့နေရာဌာနတော့ရှိကိုရှိရအနုဆိုရင်ဘာလို့ဒါပဲဖြစ်နေရောတခါလာမဲပြပစိုးဆိုတာလို့ကောင်းတာလို့မကောင်းတာလို့ဘုံမရှိဘူးဆိုဒီဘုံမှာပဲစုနေကြအဲ့လိုမဟုတ်သူ့အကြောင်းနဲ့သူလူတွေကသူ့စိတ်သက်သူ့တဏ္ဍမှာဖြစ်တဲ့အနေထားတွေကြည့်ပြီးတော့ဘုံဘဝဆိုတာအများကြီးဖြစ်လာတယ်ဘုံဘဝတွေကအမျိုးမျိုးဖြစ်လာတယ်တစ်ခုနဲ့တစ်ခုနဲ့မတူတဲ့ဘုံဘဝမျိုးတွေကိုဖြစ်လာအဲ့ဒီဖြစ်လာတာဟာကံကြောင့်ဖြစ်လာကြတာဖြစ်တယ်အဲ့တော့ကံတရားကိုလက်ခံထားတဲ့ပုဂ္ဂိုလ်ကဘုံကိုလက်ခံရတော့တာနော်ဆိုပါစို့မကောင်းမှုအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကအကုသိုလ်ကြီးမားမားလုပ်ပြီးဆိုရင်ဘယ်ရောက်တော့ငရဲဘုံရောက်တာသူလောက်ကြီးမားမားမဟုတ်ဘူးငရဲကြလောက်အောင်မကြည့်မှလို့ရှိရင်တိရစ္ဆာန်ဘဝရောက်တာဒါလည်းအကုသိုလ်တိရစ္ဆာန်ဘဝဒုက္ခကြတော့ငရဲဘုံနဲ့စာရင်တိရစ္ဆာန်ဘဝတက်တာတယ်ငရဲဘုံကြတော့လုံးဝမတက်တာမြတ်စွာဘုရားဟောထားတာရှိတယ်ငရဲဆိုတာမျက်စိကမြင်ရတာလဲစိတ်ချမ်းသာစရာမရှိဘူးနားကအတန်ကြားတဲ့အတန်ကလည်းစိတ်ချမ်းသာစရာမရှိဘူးအနံ့ကလည်းစိတ်ချမ်းသာစရာမရှိဘူးအယတာကလည်းစိတ်ချမ်းသာမရှိဘူးထိတွေ့ကလည်းစိတ်ချမ်းသာမရှိဘူးအားလုံးဟာခါတိပြီးတော့ဒုက္ခဝေဒနာတွေကြီးပဲကုန်နော်အမတန်ခါတိတဲ့အတွေ့အကြုံခံစားနေရတာအဲ့ဒါငရဲဒါကြောင့်နိရယဆိုတာတတ္တရအကုန်မရှိတာချမ်းသာဒုက္ခကိုလုံးဝမရှိတာအဲ့ဒါနိရယနိအယစိတ်ချမ်းသာမှုမရနိုင်တဲ့နေရာလို့ဆိုလို့ပေါ့တိရိစ္ဆာနကတ္တကြတော့သူကလူတွေလို့မတက်သွားတာမဟုတ်ပဲနဲ့ဖီလာကန့်လန့်ကြီးပြီးတော့သူတို့ရုပ်ပုံကဖီလာကန့်လန့်နေတဲ့ရုပ်ပုံဖြစ်လို့တိရိစ္ဆာနတိရောအစ္ဆာနတိရိစ္ဆာနအဲ့ဒါကလုံးထွင်ထားတာနော်အဲ့တော့တိရိစ္ဆာန်ကြတော့ငရေလောက်တော့ဒုက္ခမရောက်ဘူးသို့တော့သူလည်းအမတမဒုက္ခရောက်တယ်တိရိစ္ဆာန်ဘဝလည်းဘာကြောင့်ဒုက္ခရောက်တုံးဆိုရင်တိရိစ္ဆာန်ဘဝကိုကြည့်တိရိစ္ဆာန်ဘဝဟာကြီးနိုင်ငယ်ညင်မယ်ကာဝယ်မရှိဘူးကြီးနိုင်ငယ်ညင်မယ်ဒီတိရိစ္ဆာန်ဘဝကိုမြတ်စွာဘုရားကသေယုဖော်တာစကားနှလုံးနဲ့သေယုဖော်တာရှိတယ်အညမညခာတိကာဒုဗ္ဗလခာတိကာအညမညခာတိကာဆိုတာအချင်းချင်းစားဖြစ်တယ်ငါလည်းငါစားတာပဲဖားလည်းဖားစားတာပဲချင်းချင်းလေးစားမွေရလည်းမွေကိုမြူတာပဲနော်အချင်းချင်းစားတယ်ဒုဗ္ဗလခာတိကာအားနည်းတဲ့အကောင်ကိုအားချီးတဲ့အကောင်စားတာပဲဒါကြောင့်မလို့ရှင်သေးတွေသားကောင်တတ်စားတဲ့ကောင်လေးအဲ့ဒီကောင်လေးဆိုရင်အကုန်စားပြစ်တာလေသူတို့နိုင်ပြီးသူတို့နိုင်တဲ့အရာမှန်သမျှအကုန်လုံးတတ်ပြီးစားကြသူတို့မှဒီလိုတတ်ပြီးစားမှစားကြရှိတာနှုတ်ဖို့ဆိုစားကြရှိဘလောက်ဒုက္ခရောက်လဲသူတွေအင်အားကောင်းတဲ့အကောင်တွေ့ရင်တခါသူပြန်စားခါဒါကိုအညမညခာရိကာတခါတည်းကျတော့တွေ့ရတယ်ဒီပိုးကောင်တစ်ကောင်ကသူ့ရဲ့ငယ်တဲ့ပိုးကောင်တစ်ကောင်ကိုစားဖို့ချောင်းနေတယ်တခါသူ့ရဲ့ကြီးတဲ့အကောင်တစ်ကောင်ကသူ့ကိုစားဖို့ချောင်းနေတယ်တခါအဲ့ဒီကောင်နဲ့ကြီးတဲ့ကောင်အဲ့ဒီကောင်ကိုစားဖို့ချောင်းနေတယ်အငယ်ဆုံးကောင်ကစားခါရတယ်နောက်ကောင်တွေလည်းအဆင့်ဆင့်စားခါအညမညခာရိကာဒုဗ္ဗလခာရိကာတော့တိရိစ္ဆာန်ဘဝဒုဗ္ဗလခာရိကာဆိုတဲ့မဲ့တိရိစ္ဆာန်တွေကတိရိစ္ဆာန်အချင်းချင်းစားယုံနေမကဘူးလူတွေကစားသေးတယ်ဒီထဲမှာ
လက်နဲ့တွေအသုံးပြုပြီးတော့လူတွေကသတ်စားသေးတယ်အဲ့တော့တိရစ္ဆာန်ညင်အောင်စားရမဟုတ်ဘူးလူကစားသေးတယ်ကြားထဲမှာအဲ့တော့သူတို့ရဲ့ဒုက္ခအမှန်တမ်းကြီးမားတယ်ပေါ့တိရစ္ဆာန်ဘဝလုံခြုံမှုမရှိဘူးပေးရန်အနေနဲ့အမှန်တမ်းကြီးတယ်သူတို့ဘဝပြိတ္တဘဝဆိုတာတော့အမြဲတမ်းငတ်မွတ်နေတာဒါမို့ hungry ghost လို့သုံးလေးရှိတယ်ငတ်မွတ်နေတာပဲဘယ်တော့မှစားတော့ပြည့်စုံနိုင်လို့မရှိဘူးအဲ့ဒီပုံဘဝတွေအကုသိုလ်ကြောင့်ဖြစ်ရတဲ့ပုံဘဝတွေကုသိုလ်ကြောင့်ဖြစ်လာတဲ့ပုံဘဝကြတော့လူဘုံတို့နတ်ဘုံတို့သမထကျင့်စဉ်ကိုကျင့်လို့ထူးခြားတဲ့အရည်ချင်းတွေရတဲ့ပုဂ္ဂိုလ်တွေကြတော့ဗြဟ္မဘုံအဲ့တော့အမျိုးစုံပဲကိုလုံးတဲ့ကံရဲ့အတိုင်းအတာအရာလူတွေဟာကောင်းတဲ့သူတွေကိုရောက်ကြအဲ့တော့ဒီမှာရှင်နုရုဒ္ဓမေးတာရှင်ဖျားတဲ့အမျိုးသမီးတယောက်ဟာဘယ်လိုကုသိုလ်ကောင်းမှုတွေကြောင့်မနာပကာယကဘုံရောက်ရတာပါလဲဘာတွေလုပ်လို့ရောက်တာတော့ဆိုတော့မြတ်စွာဘုရားဟောတယ်နုရုဒ္ဓတဲ့အမျိုးသမီးတယောက်ဟာဒီအချက်၈ချက်လိုက်နာပြီးတော့နေထိုင်တဲ့အမျိုးသမီးဟာဒီအချက်၈ချက်ကိုတသွေးမတိန်လိုက်နာပြီးတော့ကျင့်သုံးသည့်အတွက်သူဟာဒီဘုံကိုရောက်တာလို့ဟောအဲ့ဒါစိတ်ဝင်စားစရာကောင်းတယ်အဲ့မှာနော်အချက်၈ချက်ကသီလလည်းပါတယ်ဒါနလည်းပါတယ်တာမန်ဘဝမှာမိသားစုဘဝမှာလောက်ကင်တာတွေလည်းပါနေတယ်အဲ့ဒါစိတ်ဝင်စားစရာကောင်းတယ်ကုသိုလ်ကောင်းမှုရှိလို့ဖြစ်တာကြီးပဲမဟုတ်ဘူးအဲ့တော့သတိထားစရာကစီနဲ့ကန်းနဲ့မိသားစုတာဝန်ကြီးလောဘနဲ့မဟုတ်ဘူးဒေါသနဲ့မဟုတ်ဘူးဝတ္တရားခြေပြုံစွာနေလို့ရှိရင်လည်းပဲဒါကုသိုလ်ရတယ်ဆိုတဲ့အဓိပ္ပာယ်ပေါ်တယ်ဝတ္တရားခြေဖို့လို့တယ်ပေါ့အိမ်မှာနေပြီမဲ့လို့ဝတ္တရားခြေပြီးတော့မေတ္တာနဲ့နေတာဟာကုသိုလ်ရတယ်လို့သူဆိုလို့တဲ့အဓိပ္ပာယ်အဲ့တော့ရှင်မျိုးကိုတစ်ခုစီခွဲပြတဲ့အခါကျတော့ဘာလို့ဆိုနံပါတ်1ကမျိုးသမီးတယောက်ကိုသူ့ရဲ့မိဘတွေကနေပြီးတော့အိမ်တော်ရဲ့သားချပေးတယ်ပေါ့နော်အိမ်တော်ရဲ့သားကြတဲ့အမျိုးသမီးတွေအတွက်ကြီးပဲပြောမျိုးသမီးမိဘတွေကကောင်းကျိုးချမ်းသာဖြစ်ဖို့မျှော်လင့်ချက်နဲ့ကိုယ့်ရဲ့သမီးကိုအိမ်တော်ရဲ့သားချပေးလိုက်တယ်တဲ့အဲ့လိုအိမ်တော်ရဲ့သားချပေးတဲ့အမျိုးသမီးဟာကိုယ့်ရဲ့အိမ်တော်ဘက်ပေါ်မှာဝတ္တရားခြေပြုံမှုရှိတယ်ဝတ္တရားခြေပြုံစွာနေထိုင်တယ်ဒါတစ်ချက်နော်ဝတ္တရားခြေပြုံတာအဲ့ဒါဝတ္တရားခြေပြုံတာနဲ့တည်းပဲဒါကုသိုလ်ရနေတဲ့သဘောရှိတယ်ကိုလိုရမယ့်ဝတ္တရားကိုခြေပြုံလုပ်ပြီးတော့မေတ္တာနဲ့နေထိုင်တယ်တဲ့နောက်တစ်ခုကဘာလို့ဆိုရင်မိမိရဲ့အိမ်တော်ဘက်ကကရုကရောဖြူပြီးတော့လေးစားရတဲ့အမေတို့အဖေတို့ဆိုရောက်ခမပေါ့လေခုခေတ်ပြောမယ်ဆိုရင်အိမ်တော်ဘက်ရဲ့မိဘတွေသူကိုးကွယ်တဲ့ဘာသာအဲ့ဒီအရေးပေါ်မှာသူကတလေးတစားကိုတရားခြေပြုံစွာဆောင်ရွက်ပေးတယ်ဒါတစ်ခုဒါဒုတိယမြောက်ကုသိုလ်တွေဒါဟိုလူတွေကကုသိုလ်စင်နဲ့တော့မထည့်ပါဘူးဗျာတွေကနော်ကိုတရားခြေပြုံစွာဆောင်ရွက်တယ်နံပါတ်3ကအိမ်မှုလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါမှာသူဟာလှုပ်တတ်တယ်၊ကိုင်တတ်တယ်၊ချက်တတ်တယ်၊ပြုတ်တတ်တယ်အလုံးအတွက်စီမံခန့်ခွဲချက်ပြုတ်မပြင်းမကြီးအိမ်မှုကိစ္စတွေကိုလုပ်တယ်ပြောမှဆိုရင်ဒါလည်းကုသိုလ်တစ်ခုပဲ
ပြောလားဒါဆိုကုသိုလ်လို့မထင်ကြဘူးလေဒါသူလုံးဝမဲ့ဝတ္တရားတွေကိုသူချေချေပြင်းပြင်းလုပ်တယ်ပေါ့နောက်တစ်ခုကပါတော့အိမ်မှာကိုယ့်အိမ်မှာဝိုင်းကူပြီးတော့လှုပ်တဲ့အိမ်ကခိုင်းနေတဲ့ပုဂ္ဂိုလ်တွေလှုပ်သမားတွေရှိတယ်သူတို့ကိုအုပ်ချုပ်တဲ့အခါမှာတဲ့လှုပ်ရင်လှုပ်သလိုမလှုပ်ရင်မလှုပ်သလိုခွဲခြားသိတယ်အလုပ်ကြိုးစားရင်ကြိုးစားသလိုအလုပ်မကြိုးစားဘူးဆိုရင်မကြိုးစားတဲ့အတိုင်းတာခွဲခြားပြီးတော့သူတို့ကိုပေးတဲ့ကံတယ်မလှုပ်တဲ့လူစုပေးတတ်မေးပေါ့လှုပ်တဲ့လူပို့ပြီးတော့ကိစ္စဆိုင်ပေးတယ်နေမကောင်းထိုင်မသာရှိလာလို့ရှိရင်နေမကောင်းတိုင်မသာရှိလို့ရှိရင်သူ့ဆေးဝါးကုသပေးတယ်ပေါ့ကိုယ့်အိမ်ကလူတွေကိုနော်နေမကောင်းတိုင်မသာရှိလို့ရှိရင်လည်းခွင့်ရက်တွေပေးပြီးတော့ညတာမှုထားတယ်ပေါ့သူနဲ့တန်နဲ့လှုပ်ဖက်လှုပ်ပြီးတော့ညတာမှုတွေပြုတယ်နောက်အိမ်မှာစားစရာတောက်စရာရှိရင်လည်းညီလူညီမျှခွဲဝေပြီးတော့ပေးတယ်ဒါနဲ့ဒါကိုလည်းကုသိုလ်လို့ပြောတာနတ်သမီးဖြစ်ဖို့ရအတွက်ဒါတွေကလည်းကုသိုလ်တွေဖြစ်တယ်ဒါတွေကိုလည်းရိုးရအလုပ်လို့ဆိုပြီးတော့ကုသိုလ်လို့တော့မထင်ကြဘူးဒါလည်းကုသိုလ်ပဲတဲ့နောက်နံပါတ်5ကတော့ကိုယ့်ရဲ့အိမ်သားကအပြင်မှာသွားပြီးအလုပ်လုပ်ပြီးရှာဝေးလာခဲ့တဲ့ငွေကြေးတနဥစ္စာပစ္စည်းတွေကိုမခိုးမဝဲမထိမ့်မချံမသုံးမဖြုံးမဲကိုယ်အိမ်အောင်ပဲမသိအောင်တိတ်တိတ်ပုံခိုးဝှက်တာတို့သုံးဖြုံးတာတို့မလုပ်ဖဲနဲ့သူဟာသေးသေးချာချာစနစ်တကျစီမံခန့်ခွဲပြီးတော့တိမ်သားလုံးအတွက်အသုံးပြုတယ်ရှားလာတဲ့ပစ္စည်းထိမ့်သိမ်းဆောက်ရှောက်တယ်ပေါ့ဒါအောင်ဆိုလို့စီးတဲ့ရေခံတဲ့ကသင်းဆိုလို့ပေါ့စီးလာတဲ့ရေတွေကိုပျောက်ပြက်မသွားအောင်ဓမ္မနဲ့စီးပေးထားတယ်ပေါ့ကသင်းနဲ့စီးပေးထားတယ်တဲထဲမှာရေသွင်းတာအဲ့ဒါလို့ရှားလာတဲ့ပစ္စည်းကိုပျောက်ပြက်မှုမရှိအောင်သူကစီမံဆောင်ရွက်ပေးတယ်အဲ့ဒီ5ချက်ကကြည့်ရမယ်ဆိုရင်ဒါအိမ်အောင်ပဲစနီးတဲ့များလိုက်နာကျင့်သုံးရတဲ့တာဝန်ဝတရားပဲဒါသူရဲ့တာဝန်ဝတရားကိုသူခြေပြောင်းလုပ်တယ်လို့သူဆိုလို့တယ်ပေါ့အဲ့ဒီတာဝန်ဝတရားခြေပြောင်းခြင်းဟာထူးခြားတဲ့ကုသိုလ်ကြီးမဟုတ်တော့လည်းပဲဒါကုသိုလ်ပဲအပြစ်ကင်းပြီးတော့အများပေါ်မှာမြတ်တာမေတ္တာထားပြီးတော့လှုပ်တာဖြစ်လို့မေတ္တာနဲ့လှုပ်တာဖြစ်လို့ဒါလည်းကုသိုလ်ပဲလို့သူဆိုလို့ဒီ5ချက်ကဒါရိုးရ5ချက်ပဲဖြစ်တယ်နောက်ထပ်နံပါတ်6ကျတော့မနာမကာယကနတ်သမီးဖြစ်ဖို့ဒါကြတော့ဘာသာရေးဘက်ကဆက်နွယ်လာပြန်တယ်နော်ဖះကိုကိုးကွယ်တယ်တရားကိုကိုးကွယ်တယ်သံဃာကိုကိုးကွယ်တယ်ဘုရားတရဏကိစ္ဆာမိဓမ္မတရဏကိစ္ဆာမိသံဃာတရဏကိစ္ဆာမိရှရဏသုံးပါးကိုကိုးကွယ်စိကတုဖြစ်တယ်အဲ့ဒါဆိုရင်တော့ဘာသာကြားရဘယ်လိုလုပ်လဲဘုရားတရဏကိစ္ဆာမိဓမ္မတရဏကိစ္ဆာမိသံဃာတရဏကိစ္ဆာမိဖရာတရားသံဃာကိုးကွယ်တိုက်တဲ့ယရဏများကိုကိုးကွယ်တယ်စိကတ်တယ်တရဏဂုံတည်တယ်ပေါ့ဆိုလို့တယ်ပေါ့ဒါနံပါတ်6အဲ့တော့ဘုရားဝတ္တမဟုတ်ရင်တော့ဘုရားတရဏကိစ္ဆာမိဓမ္မတရဏကိစ္ဆာမိသံဃာတရဏကိစ္ဆာမိတော့ပါမှာမဟုတ်ဘူးသို့တော့သူကိုးကွယ်တဲ့ပုဂ္ဂိုလ်ကသူတော်ကောင်းဆိုလို့ရှိရင်တော့အထိုက်လျောက်တော့ကျိုးရှိမှာနော်သူတော်ကောင်းကိုကိုးကွယ်တယ်ဆိုရင်တော့ထိုက်လျောက်ကျိုးရှိရမှာ
ပြီးတော့လိုင်းနာကျင့်သုံးတဲ့တရားကကောင်းတဲ့အကျင့်တရားဆိုရင်လည်းအကျိုးရှိမှာပဲဒါအကျိုးမရှိဘူးလို့ပြောလို့မရဘူးသူတို့လည်းအကျိုးရှိနိုင်တယ်ပေါ့နောက်တစ်ခုကနမခွန်ကြတာပါတော့ကိုချင်းသီလနဲ့ပြည့်စုံတယ်အဲ့ဒါတော့ဒါသီလပဲရောက်လာအဲ့ဒီကိုချင်းသီလဆိုတော့ဘာသာကြားပဲဖြစ်ဖြစ်ဘုရားဘာသာပဲဖြစ်ဖြစ်ဒါကိုချင်းသီလဒီကိုချင်းသီလတော့ရှိအောင်ဘာလို့ဆိုရင်သူများတချင်းကရှောင်ရမယ်သူများဥစ္စာမတရားယူတာရှောင်ရမယ်ကာမေတုမေသဆရာရှောင်ရမယ်မုဒ္ဒဝရရှောင်ရမယ်သူရမေရိယရှောင်ရမယ်အဲ့ဒီရှောင်ကျင်မှု9ရက်မရှောင်ရင်သူကဒုစရိုက်ပဲလေဒါနော်လောကမှာရာဇဝမှုဖြစ်တာပဲလူရဲ့ဥပဒေမှာသူ့တတ်ရင်တော့ပြစ်မရှိဘူးသူ့တတ်ရင်ပြစ်ရှိတယ်လို့လူဥပဒေကသာခွဲတာဘာသာတရားမြတ်စွာဘုရားဟောတဲ့တရားကြတော့ဘုသူတတ်တတ်ထူပဲပါဠိပါဒဖြစ်တာနော်သို့တော့အတိုင်းတာချင်းတော့မတူတတ်ဘူးပေါ့သူတော်ကောင်းတတ်တာနဲ့တိယုံမတတ်တာနဲ့မတူဘူးပေါ့အဲ့လိုတော့ကြွယ်ပြချမ်းသာမှုတွေရှိတယ်တာမန်ပုဂ္ဂိုလ်တယောက်တတ်တာနဲ့ကိုယ်မိဖေတတ်တာနဲ့မတူတာမန်ပုထုဇဉ်တယောက်တတ်တာနဲ့ယဟန္တာပုဂ္ဂိုလ်တတ်တာနဲ့မတူပြန်ကိုချင်းသီလရှိတဲ့ပုဂ္ဂိုလ်တတ်တာနဲ့ကိုချင်းတရားမရှိတဲ့ပုဂ္ဂိုလ်တတ်တာမတူပြန်မတူတာပါမတူတာတော့ဆိုအကျိုးပေးတာမတူတာပို့ပြီးတော့အပြစ်ချီးတဲ့အသက်ခံရတဲ့ပုဂ္ဂိုလ်ကကိုချင်းတရားကောင်းလေလေအရေးချင်းရှိလေလေတတ်တဲ့ပုဂ္ဂိုလ်မှာပို့ပြီးတော့ပြစ်ချီးလေဒါကတော့တဘာဝကြပါတယ်တဘာဝကြပါအလုံးတူတယ်ဆိုတော့တဘာဝမကြဘူးနော်အဲ့တော့ဖယ်တတ္တဝါကိုမှမတတ်ဘူးရှောင်တယ်သူများပစ္စည်းကိုဘယ်တော့မှမပေးပဲနဲ့သူများပစ္စည်းကိုလိမ်ယူတာညာယူတာခိုးယူတာတခုမှမလုပ်ဘူးရှောင်တယ်ကာမေတုမိစ္ဆာစာရနော်ကိုနဲ့တရားဝင်လက်ထပ်ထားတဲ့ပုဂ္ဂိုလ်မဟုတ်တဲ့ပုံမှာသွားပြီးတော့ဆက်ဆံမှုလုပ်တာမရှိဘူးရှောင်တယ်ဘုဒ္ဓဝါဒသူတစ်ပါးအကျိုးပြက်ပြားသွားအောင်လိမ့်လိပြပြောတာမျိုးမရှိဘူးရှောင်တယ်အယက်သေးစမူရစေဝတောက်စားတာမရှိဘူးရှောင်တယ်ဒီရှောင်ကျင်မှု9ရက်9ပါးသီလအဲ့ဒီ9ပါးသီလရှောင်တဲ့ခုတုကနမခွန်နော်နမရှိကြတော့ဘာလို့ဆိုရေရောတယ်သူကအိမ်မှာနေတဲ့အချိန်မှာဘသူ့ပေါ်မှာပဲဖြစ်ဖြစ် generosity လို့ခေါ်တယ်ပေါ့နော် generosity အလုံးပေါ်မှာမြတ်မြတ်တတာ share တတ်တယ်ဘသူပဲဖြစ်ဖြစ်ကျွေးခြင်းနဲ့မွေးခြင်းနဲ့ပေးခြင်းနဲ့စိတ်ရှိတယ်အလုံးပေါ်မှာမြတ်မြတ်တတာစွန့်လွတ်တယ်အဲ့ဒီစိတ်ဓာတ်ကတော့အလွန်မမြတ်တဲ့စိတ်ဓာတ်ကိုယ်သာသုံးမယ်ဆိုတဲ့မစ္စရိယတရားကင်းပြီးတော့အလုံးအတွက်ခွဲဝေပေးနိုင်တဲ့စိတ်ဓာတ်မျိုးဒါကိုစာခဝတိစွန့်လွတ်မှုရှိတယ်လို့ဆိုလို့စွန့်လွတ်တယ်ဆိုတော့ဘာလို့ဆိုရင်ကိုယ်အတွက်တောင်မှစွန့်လွတ်တာကိုယ်စားမဲ့ဟာတောင်သူများကိုပေးတယ်ဆိုတာဒါစွန့်လွတ်တာခေါ်တယ်အဲ့ဒီလိုစွန့်လွတ်မှုပေါ့စားစရာတောက်စရာနဲ့ပတ်သက်ပြီးတော့အဲ့လိုစွန့်လွတ်ပြီးဝိကတမလမစ္စေရိနာစေတတာအခါရံအစ္ဆဝတတိမစ္စရိယစိတ်ကင်းပြီးတော့အိမ်မှာနေတာအိမ်မှာနေတဲ့အချိန်မှာမစ္စရိယတရားများနေလို့ရှင်ဒါတော့မထိနဲ့ဒါငါဟာဒါဘသူဟာနဲ့ဆိုပြီးတော့ခွဲထားမကန့်ရအောင်နော်တချို့မှာကိုကြိုက်တာကိုယ့်ကို special ချက်ထားတယ်မကြွေးဘူးကြံတဲ့လူတွေဒါငါအတွက် special အဲ့လိုဟာမျိုးရှိသေးတယ်လေအဲ့လိုမလုပ်ဘူးအလုံးအတွက်တူတူပဲစားတာတူတူပဲစင်တန်တူတူထားတယ်အဲ့ဒါဝိကတမလမစ္စေရိနာစေတတာအကာရံဣဇဝတ္တိအိမ်မှာနေတဲ့အခါမှာစားရတောက်တာခွဲခြားပြီးတော့မလုပ်ဘူးကုန်တူတူ
ထားတယ်မုဒ္ဒစာကာနှမျောတာမလုပ်ဘူးနော်တွေ့တာမှုမထားဘဲနဲ့လွတ်ကြီးစွန့်လွတ်တယ်ပေးတယ်ကမ်းတယ်စိတ်ကအတွေ့စိတ်မပါဘူးလို့ဆိုပယတပါဠိဒါကတော့တင်စားပြီးတော့ပြောတာဆေးကြောပြီးတော့လက်ရှိသူဖြစ်တယ်ဆေးကြောပြီးတော့လက်ရှိသူဆိုတာအပေကံ helping hand ကိုပြောတာနော် keeping hand လို့ပြောကြပြော helping hand သူများကိုပေးထက်ကိုင်းတတ်တယ်သူ့လက်ကဘယ်တော့မှပြန်ပြီးတော့ပြန်ကုတ်တာမရှိဘူးသူများဆရာယူရလက်မဟုတ်ပေးတယ်လက်ဘယ်သူပဲဖြစ်ပေးဖို့သူအဆင်နဲ့မယ်အဲ့ဒါရောက်လာလို့ရှိရင်ပေးမယ်ကြွေးမယ်သူကနှမျောနေတာမလုပ်ဘူးအဲ့လိုပေးဖို့ရအဆင်သင့်ဖြစ်နေတဲ့လက်ကိုဆေးကြောပြီးတော့လက်ရှိသူလို့ဒီလိုတင်စားသုံးတာသူများအသက်ကိုရဲဆက်ဆက်တတ်တဲ့လူကြတော့ပိတ်လောဟိတပါဏိတဲ့သွေးစွန်သောလက်ရှိသူအဲ့ဒီလိုသုံးတာနော်သွေးပေသည်ဖြစ်စေမပေသည်ဖြစ်စေသူများတတ်ရင်ဒါသွေးစွန်သောလက်ပဲဒီကလည်းဆေးသည်ဖြစ်စေမဆေးသည်ဖြစ်စေသူများကိုပေးတဲ့ကမ်းတယ်ဆိုတဲ့လူကပယတပါဏိဆေးကြောပြီးတော့လက်ရှိသူဖြူစင်တဲ့လက်ရှိသူတန်ရှင်းသောလက်ရှိသူလို့ဒီလိုတွေပဲရအင်္ဂလိပ်သုံးမှာ helping ဆိုတာနဲ့တူတူပါပဲအဲ့ဒါမျိုးကုညီတတ်တဲ့လက်ရှိအဲ့လက်ရှိသူပုဂ္ဂိုလ်ဖြစ်တယ်တဲ့ဝတ္တကရတော့ပေးရကမ်းရတာပေါ်မှာသူကစိတ်ပျော်တယ်ကျင့်တတ်တယ်နှမျောမှုမတွန့်ဘူးပေးရကမ်းရမှာသူကကျင့်တတ်တယ်ရှားစယောကိုဘယ်သူကလာတောင်းရတာလွယ်တယ်ဘာလေးမရှိဘူးလားရှိတယ်ရောယူသွားတော့အဲ့လိုပေးတတ်တယ်လို့ဆိုလို့ဌာနတန်ဝိပါကရတော့ရှားလာတဲ့ပစ္စည်းကိုပေးတယ်ဝေပေးတယ်ခွဲခြားတယ်အဲ့ဒီပေါ်မှာသူကပျော်မွေ့တယ်ဘယ်တော့မှတယောက်တည်းမစားဘူးဘယ်တော့မှငါအတွက်ဆိုပြီးတော့မထားဘူးအလုံးကိုမျှဝေပြီးတော့စားလေးရှိတယ်အဲ့ဒါမျိုးပြောတာနော်အဲ့ဒါမစ္စရိယကင်းစင်ပြီးတော့အိမ်မှာနေတဲ့အနေထားတစ်ခုတဲ့အဲ့ဒါကနံပါတ်၈အဲ့တော့ငါးပါးသီလလုံးနေဖရာတရားတန်ခါရဏသုံးအောင်စိကတ်တယ်ဒါကတစ်ခုငါးပါးသီလလုံးနေဒါကတစ်ခုအပေကံရရောတယ်ဒါတစ်ခုအလုံးပေါင်းလိုက်တော့၈ခုဒီအိန္ဒြေရဲ့ဝတ္တရားက၅ခုဒီဘက်က3ခုကုသိုလ်ဘက်က3ခုနော်အိန္ဒြေရဲ့ဝတ္တရားကြည်ပြမှုတာက5ခုဘုရားဒီတရဏဂုံကတစ်ခုငါးပါးသီလကတစ်ခုအပေကံရဲ့ရောတာတစ်ခုဒီ3ခုကတော့ဒါကုသိုလ်ဆိုတာထင်ရှားတယ်နော်ဟိုဘက်ကတော့ကုသိုလ်ရဲ့လို့မထင်ရှားဘူးသို့တော့အမျိုးသမီးတွေဟာအဲ့တိုင်လိုက်လာတယ်ဆိုလို့ရှိရင်အချက်၈ချက်ပြည့်စုံသွားတယ်အဲ့တော့မြတ်စွာဘုရားကအနုရုဒ္ဓတဲ့အခုပြောရတဲ့အချက်၈ချက်နဲ့ပြည့်စုံတဲ့အမျိုးသမီးတွေဟာတဲ့ဒီဘဝကသိဆုံးသွားလို့ရှိရင်ဒီကုသိုလ်၈မျိုးကြောင့်ဒီချက်၈ချက်ကြောင့်မနာပကာယိကာဆိုတဲ့နတ်သမီးဘဝကိုရောက်ပါတယ်လို့မြတ်စွာဘုရားအဲ့လိုခေါ်တယ်နော်မနာပကာယိကနိဗ္ဗာန်ရတ္တိဘုံရောက်တယ်လို့သူတို့ခေါ်တာအဲ့တော့ဝိသခရောက်သွားတာလဲအဲ့ဒါလည်းဖြစ်နိုင်တယ်ဘာလို့အနာရဘိန်းနဲ့လူတာတန်းတာပဲလေအနာရဘိန်းတထေးတော့အဲ့ဒီနိဗ္ဗာန်ရတ္တိဘုံရောက်ဖို့သူကတုတ်တိတတဆင်းနေတယ်ဝိသခကြတော့နိဗ္ဗာန်ရတ္တိဘုံရောက်သွားတယ်အဲ့တော့ဝိသခကသူကဒီအင်္ဂါရတ္တိနဲ့ပြည့်စုံတယ်သူ့မျိုးသားကဘာသာကြားဝိသခရဲ့အမျိုးသားကြည့်ရတာတိတ်တော့နာမည်မပေါ်ဘူးနာမည်မပေါ်ဘူးရှောက်ခမလှုပ်တဲ့ပုဂ္ဂိုလ်ကတော့နောက်ပိုင်းဘုရားဘာသာဖြစ်သွားတယ်စောသပိုင်းကတော့ဘုရားတရားကိုယ်ဝယ်မဟုတ်ဘူးသူကမိခါရာ
သူတို့မျိုးရောကမိခဆိုတာပါတယ်အမြဲတမ်းဝိသခရဲ့ဟိုရင်ရောက်ခမဘက်ကနာမည်တွေကမိခဆိုတဲ့စကားလုံးပါတယ်တော်တော်များများတော့ဝိသခတော့ကဒီချက်တွေနဲ့ပြည့်စုံလို့သူဟာမနဘကာယိကာဆိုတဲ့ဒေဝနာရတိဘုံရောက်ပုံရတယ်အဲ့ဒါကိုမြတ်စွာဘုရားကကာရဘုံနဲ့ထပ်ဟောတယ်နော်ကိုစာဝတ်နေရေးပေးထားတဲ့ကိုယ့်ရဲ့အိမ်တော်ဘက်ပေါ်မှာတဲ့သူကချူချူဆာဆာလှုပ်တဲ့လှုပ်တတ်တာလှုပ်ပေးတယ်နော်ကိုယ့်ပေါ်မှာဝိစာရစာဆင်တယ်အစစရာကျွေးမွေးဆောက်ရှောက်တာတဲ့အိမ်တော်ဘက်ကိုဘယ်တော့မှအထင်သေးမြင့်စိမဆက်ဆံဘူးတဲ့မိမကောင်းမိမမြတ်တယောက်ဟာကိုယ့်ရဲ့အိမ်တော်ဘက်ကိုဘယ်တော့မှအပြစ်တင်ပြီးတော့အပြစ်ပြောတာမျိုးမရှိဘူးတဲ့သူအလေးပြုတဲ့ပုဂ္ဂိုလ်တွေကိုလည်းကိုယ်ကလိုက်ပြီးတော့လေးစားတယ်တဲ့လေးစားတယ်ခုံပြုစရာရှင်ပြုတယ်ကျွေးမွေးစရာရှင်ကျွေးပွေးတယ်သူတို့ဆိုလို့တယ်ဥဋ္ဌာဟိကနာလတာသင်္ကဟိတပရိစ္ဆနာလုံလဝိရရှိတယ်တဲ့အိမ်တော်ရေးကိစ္စလုပ်တဲ့အခါမှာပြေးမှုမရှိဘူးတဲ့အိမ်မှာလုံးတဲ့ပုဂ္ဂိုလ်တွေကိုအလုံးကို organize ကောင်းကောင်းလုပ်တတ်တယ်အလုံးကိုစုစည်းထားနိုင်တယ်အိမ်တော်ရဲ့စိတ်တိုင်းကြလှုပ်ဆောင်ပေးတယ်သူရှာဝေပြီးတော့အနှင်းတဲ့ပစ္စည်းတွေကိုလည်းဆောင်းလျှောက်တယ်တဲ့အဲ့ဒါလို့အိမ်တော်ဘက်မှာဒီဝတ္တရားခြေပြောင်းတဲ့အမျိုးသမီးတယောက်ဟာတဲ့မနာပါနာမတိတိဝယထတာဥပပစ္စတိအဲ့လိုဝတ္တရားခြေပြောင်းတဲ့ကုသကောင်မှုတွေကိုပြုလို့သည့်အတွက်ကြောင့်သူဟာအနာပဆိုတဲ့အနာပကာယိကဆိုတဲ့နတ်ဘုံကိုဖြစ်နိုင်တယ်လို့မြတ်စွာဘုရားဒီလိုဟောတာအဲ့တော့ဒီသုတ်တန်လေးကရိုးရိုးရှင်းရှင်းလေးပါတန်တရားထဲမှာတိထကြတဲ့အခါမှာဘဝမှာတူနဲ့တူပေါင်းသင်းဆက်ဆံတဲ့အခါမှာဝတ္တရားကြည်ပြမှုဟာလည်းပဲဒါမေတ္တာနဲ့ပေါင်းသင်းဆက်ဆံလို့ရှိရင်မေတ္တာမပြတ်နေကြလို့ရှိရင်ဒါကုသိုလ်ရနေတယ်ဆိုတော့အထက်ကရတစောင်းမှာအမှန်တမဲ့ဖတ်ရင်တွေ့တာလေးကပါတော့ဆိုရင်မိသားစုဘဝနေတဲ့ပုဂ္ဂိုလ်တွေဟာအမေပေါ်မှာထားတဲ့မေတ္တာအဖေပေါ်မှာထားတဲ့မေတ္တာအချင်းချင်းပြန်လာပေါ်မှာထားတဲ့မေတ္တာအဲ့ဒီမေတ္တာလေးနဲ့ပြုစုဆောင်ရှောက်ရင်အဲ့ဒီကုသိုလ်ကနတ်ပြည်ကိုရောက်စေနိုင်ပါတယ်လို့သူတို့ဆိုတာရှိတယ်ဟိုလိုကုသိုလ်ကောင်းမှုကြီးလှုပ်တာမဟုတ်ဘူးနော်အဲ့ဒီလောက်နေနဲ့တောင်မှပဲနတ်ပြည်ဆိုတာကောင်းတဲ့သူတွေဘုံဆိုတာရောက်နိုင်ပါတယ်ဒါကုသိုလ်ရဲ့အကျိုးဟာဒီလိုရှိတယ်ဆိုတာကိုတော့မြတ်စွာဘုရားဟာလောကုတ္တရတရားတွေဟောတာမဟုတ်ဘူးနိဗ္ဗာန်ရောက်ကြောင်းတရားတွေဟောတာမဟုတ်ဘူးအခြေခံအနေစပြီးတော့လူချင်းဝန်နဲ့အညီနေထိုင်မှုလူဘဝမှာပျော်ရွှင်ချမ်းမြေ့ဝဲအာရတဲ့ဘုံဘဝဖြစ်အောင်မြတ်စွာဘုရားလမ်းညွှန်ဆုံးမတာဖြစ်တယ်ဒါကြောင့်ဘုရားဘာသာမိသားစုတွေရဲ့ဘဝဟာဘုရားရဲ့ဆုံးမတိုင်းနေထိုင်ကြမယ်ဆိုလို့ရှိရင်တာယာတဲ့ဘဝမျိုးတာယာမှုအစဉ်ပြေမှုကိုအကြောင်းပြုပြီးတော့ကုသိုလ်ကောင်းမှုတွေကိုတိုးတက်လုပ်မယ်ဆိုရင်ထိတဲ့တိုးတက်လာတဲ့ကုသိုလ်ကြောင့်တိုးတက်လာတဲ့အခြေအနေမျိုးတွေကိုရနိုင်တယ်နောက်ဆုံးမှာ
နိဗ္ဗာန်မျက်မှောက်ပြုဖို့ကြိုးစားရင်လည်းပဲဒီအနေတဆင့်တက်ပြီးနိဗ္ဗာန်ထီအောင်သူ့အဆင့်လိုက်ရှားရှိသွားနိုင်တယ်လို့အဲ့တော့ကုသိုလ်ကံဆိုတာဟာအလူကြီးတန်းကြီးပေးတာမျိုးတွေတောင်မှမဟုတ်ဖ ೇನೆ ဘဝမှာတူမေတ္တာတူမှာလို့ဆိုတဲ့အတိုင်းအပြန်အလှန်စောင့်ကြည့်ရမယ့်ဝတ္တရားတွေနဲ့နေထိုင်သွားရင်တော့မှပဲကောင်းရသူဒီဘုံရောက်နိုင်တယ်ဆိုတာမတ္တနာယူပြီးတော့အကောင်းဆုံးဖြစ်အောင်ဘဝမှာကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှိတဲ့ချာရှင်ဖေယဖရာတပည့်တော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုရမောပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ဆင်ကျင့်ပါပြုလုပ်ကြ၍အမတ္တဒါနဓမ္မဒါနတရားအလှတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရုပ်သေးလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုအတ္တဘဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလို့ရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏ဖို့ဘာကကိုအမိအဖာအဖိုးဖွာဆွေမျိုးညတိတို့အားကုသိုလ်အမြတ်ဝေငှပါကုန်၏သာသနာတော်ဆောင်းနှံလောကဆောင်းနှံတို့အားကုသိုလ်အမြတ်ဝေငှပါကုန်၏32ဘုံကျင့်ဒီကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း